ားလုံးမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးသူဇော်ကြည်ရေးသားထားတဲ့သူ့မယားဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြချင်ပါတယ်ရှင်သူ့မယားဈေးတယ်မှာမတ်ဖို့သည်ကိုစင်ဤမယားဖြစ်သည်မတ်ဖို့သည်မြို့တို့တက်၍ကုံစင်းရောင်းလိရှိရာနနက်တိုင်းဗျက်ကိုရွက်၍မြို့တို့တမိုင်းနီးပါခန့်ခြေကျင်သွားရသည်အယောင်ရတွင်လင်းစောစောပြန်လာတက်၍အယောင်ရထိုင်းလင်းနေဆောင်မှပြန်လာတက်သည်ပြန်လာတိုင်းချောင်းကိုဖြတ်ကရွာဖက်သို့ကူးသားသောဝါသရာသို့ရောက်လင်းလင်းစိတ်သားသမီးစိတ်တို့သည်အလိုလိုပေါ်လာတက်ကြလေသည်မတ်ဖို့သည်အရက်ထောင်ထောင်မောင်မောင်ဖြစ်သည်စပင်းသည်ညီကြမ်းကြမ်းဖြစ်၍တထွာသာသာလောက်ရှိသည်သွားအတန်ငယ်ခေါ်သည်တို့ရာတွင်အယုတ်ဆိုးဟုမဆိုသာချင်းကိုစင်သည်အိမ်၌ထိုင်စားသမားဖြစ်သည်အိုထိုင်စားသမားတသက်လည်းမဟုတ်ပါဘဲအိမ်မှာသမင်းအိုးတည်ရသည်သားငယ်သမင်းငယ်များကိုထိန်ရသည်ကိုစင်သည်ငယ်စဉ်ကတာမဏိဘဝ၌ကိုးနှစ်ခန့်နေခဲ့ဘူးသူဖြစ်သည်ဖြင့်စာပေ၌အတော်အတန်ခောက်မိသည်စိတ်ထားတဘောထားကောင်းသည်ရည်ရည်မောမောနေတတ်သည်အလိုမင်္ဂလာပွဲများတွင်ရှေ့တန်းကပါတတ်သည်သူ၏အရက်အမောင်းမှာမရားလားမမြင်လားစပင်ကောင်းသည်နှုတ်ခမ်းမွေးရေးရရှိသည်ရင်အုပ်ကျင်းသည်ထိုးကွင်းကိုဒူးတိထိုးထားသည်သူတို့နှစ်ယောက်ညားကြ၍တားငယ်တယောက်ရပြေးသည့်အထိမဖော့သည်ဈေးရောင်းလဲထွက်သည်ကိုစင်ကိုလည်းပြုစုရှာသည်တားတယောက်နောက်ထပ်တိုးလာသောအခါမဖော့သည်ဈေးရောင်းသာထွက်နိုင်ရှာတော့သည်နောက်တစ်ဖန်သမီးတယောက်တိုးလာပြန်သောအခါမဖော့အလွန်မောပန်းလာတတ်သည်ကုံရှုံးသောအလှဲ့နှင့်ကြုံသည့်အခါတနာဖွဲ့တာဖြစ်တော်သည်တို့ရရဲမတ်ဖို့သည်ညည်းသည်မရှိအရှိပိုင်းကမင်္ဂလာဆောင်မှာညည်းယောက်ျားမင်္ဂလာဩဘာစကားပြောပုံကိုညည်းလာပြီးနားထောင်စေချင်တဲ့တငယ်ချင်းမရဲ့အလွန်ခန့်တယ်ညည်းယောက်ျားပညာပြည့်ပါပေတဲ့အေးဟုမတ်ဖို့တငယ်ချင်းမတယောက်ကကိုစင်ကိုချီးမွမ်းဖူးလေသည်ထိုအခါမတ်ဖို့သည်အလွန်အားရသည်သူ၏စိတ်ထဲတွင်စက်တရဲ့အပေါင်းတို့သည်ပြည့်ရှံနေသောလင်း၏မျက်နှာကိုမြင်လာထင်လာသည်တခါတည်းရန်၁၄နှစ်အရွယ်သားကြီးကတရားမှစည်းကြွ၍အမေ့ပြက်တောင်းစသည်တို့ကိုကူတယ်ပေး၏ထိုအခါမတ်ဖို့သည်အားရပြန်သည်မောင်မင်းကြီးသားကြောင့်ဒီသားကလေးအားထားရပြီတဲ့ဟုတွေးမိသည်တခါသောအိမ်ငယ်ရှိတို့ထမ်းရင်မူသမားတယောက်ရောက်လာ၍အိမ်ရှိကပြင်း၌စကားပြောနေသောမတ်ဖို့တို့သားအမိကိုမထီမဲ့မြင်ပြုလိုသောမျက်စိဖြင့်ကြည့်လေသည်ထိုအခါသားမိသည်အိမ်တွင်းသို့ပြေးဝင်ကြသည်အိမ်တွင်းကကိုစင်သည်အိမ်ရှိသို့ကြပြကြရထွက်လာ၍ကပြင်း၌ခါထောက်ကရပ်နေလိုက်သည်မထီမဲ့မြင်ပြုလိုသောမျက်လုံးတို့သည်ခြာကနေလှဲ့သွားပြီးရိမ့်ထိုးသွားကြသောခြေတို့နှင့်အတူရိမ့်ရန်ကပါသွားကြသည်ထိုအခါအိမ်ရှိတကားမှခေါင်းပြူကြည့်နေသောမတ်ဖို့သည်မောင်မင်းကြီးသားမရှိလင်ဒုက္ခဖြစ်ပဲဟုတွေးမိပြန်သည်မတ်ဖို့သည်ယခု38နှစ်အတွင်းသို့ဝင်ပြီးကိုစင်သည်မတ်ဖို့တဲ့6နှစ်မြကြီးသည်ကိုစင်သည်ဤအသက်အရွယ်ထိညီသည့်အလုပ်ကိုမျှဖြစ်ဖြစ်မြောက်မြောက်မလုပ်ခဲ့ဘူးချင်းထမင်းနာခိုစားသည်ဟုမလိုသူတို့ကကဲ့ရဲ့ကြလင်အလိုဝေတနယာမင်းကြီးတောင်မဒီရက်လှုပ်စာကိုထိုင်စားသေးတာပဲဟုရည်သလိုမောသလိုနှင့်ပြန်ချေလေးရှိသည်ကိုကုသူနဲ့ကိုဖြစ်တာမနာလိုတို့ရှင်မဖြစ်ကြနှင့်လေဟုနောက်ထပ်ဆက်လိုက်လေသည်တို့ရရင်စိတ်ထဲ၌ကနာကျင်မိသည်နာပင်နာငှားတော်လဲနာရမှန်မသိဇကနိုင်လူ၍သူ့ကိုယ်ကိုပင်သူချင်းမွန်လိုက်သည်မလိုသူတို့သည်စကားအတင်စီခံကြသဖြင့်တာ၍မလိုစိတ်ပေါက်လာကြသည်အခွင့်ရတိုင်းမင်းငော့ကြသည်မဲ့ရွယ်ကြသည်ထို့သောမင်းအငော့ခံခဲ့ရအမဲ့အရွက်ခံခဲ့ရသောဒဏ်ရာများသည်ကိုစင်အသက်ရွယ်ကြီးလာသောအခါကိုစင်၏စိတ်တွင်ပေါ်လာကြသည်ထို့ကြောင့်ကိုစင်သည်အကုံဝန်းခွဲတယောက်ထံမှငွေချီး၍ဝါရောင်းသည်ဝါစီကြခိုက်ကြုံသည်ဖြင့်ခွက်ခွက်လန်အောင်ရှုံးပါလေ၏နောက်တနေ့မိုးဝကြသောအခါကိုစင်သည်လေအငှားစင်းထွန်းပြန်သည်ထွန်သွားသည့်သဖြင့်ခြေသလုံးတွင်သွေးဆက်ဆက်နှင့်ပြန်လာရသည်အနာကို15ရက်လောက်ကုယူရသည်အနာကျက်သောနေ့တွင်ကိုစင်၏အသက်43နှစ်ပြည့်ပြီအသားအနာသည်ကောင်းစွာကျက်ပြီ၏တို့ရရင်စိတ်အနာကရင်းစာပြူလာပြီမဖို့ဒီခါတိုင်းကဲ့သို့ဈေးတို့တက်သွား၏ထိုအခါသားကြီးသည်ပ
ဖုန်းကြီးကြောင်းတို့သွားသည်တားလက်နှင့်သမီးအထွေတို့သည်အင်ရှိမကြီးပင်အောင်၌ကစားကြသည်ကိုစင်သည်ကပြင်း၌လက်ဖဲ့ရည်အဖန်တောက်သည်အတန်ကြာသောအခါခေါင်းရင်းအင်ကတားသမီး6ယောက်တို့၏အဖေသည်လက်သမားတစ်တာကိုထမ်း၍ထွက်သွားသည်ချင်းရင်းအိမ်မှမယားမီးရက်တယ်မှ၏ယောက်ျားသည်ဓဏိခုတ်ရန်ဓားကိုယူ၍တစ်ဖက်ကန်းသို့လှည့်ဖြစ်ကူသည်မျက်နှာချင်းဆိုင်အိမ်ကအဖိုးအိုပင်လင်းတတောက်တောက်နှင့်ရောင်းမှခုန်နေသည်လက်ဦးတွင်ကိုစင်သည်လက်ဖဲ့ရည်အဖန်ကိုတစ်ခွက်ပြီးတစ်ခွက်ငှဲ့တော့ကအိမ်ရှိ၌ကစားနေကြတော့သားနှင့်သမီးတို့ကိုကြည့်၍ကြည်နူးနေသည်တို့ရာတွင်အိမ်နှင်းတို့ကတလှုပ်လှုပ်တရွတ်ရွတ်အလုတ်သွားကြအလုံးလုံးကြသည်တို့ကိုမြင်ရသောအခါသားသမီးတို့ကိုကြည့်၍မကြည်နူးနိုင်ထမင်းအိုးတဲရမည်ဖြစ်သောကြောင့်သူ၏အလုတ်ကိုသူသတိရလာသည်မင်းငေါ်ကြတော့မျက်နာမဲ့ရကြတော့မျက်နာတို့ကိုလည်းမြင်ရောင်ရောင်ဖြစ်လာသည်ထို့ကြောင့်ခေါင်းငုံနေလိုက်သည်ထိုမျက်နာတို့ကိုကမမြင်ရတို့ရာတွင်သူ့ဖြည့်ရှဲတတိတန်းကြီးသည်သူ့မျက်စိတွင်ပေါ်လာသည်ရှင်လူထွက်သည့်အခါမှဆ၍ပိုးပဝါတတတနှင့်လူပေါ်ကြော့လှုပ်လာခဲ့ပုံမတ်ဖော့နှင့်ညားပုံကုံရှုံးပုံခြေသလုံး၌ဒဏ်ရန်ရပုံတို့ဖြစ်သည်သူဝန်းနေလာ၏ရှက်လာ၏ဒီဘဝနှင့်သူမနေခြင်းသူယုံထွက်ခြင်းသည်သူတွေးသည်မှာယဟန်ဝိယလင်ကောင်းမည်ယဟန်ဖြစ်လင်သူထမင်းအိုးတရတော်မည်မဟုတ်ယဟန်ဖြစ်လင်နိဗ္ဗာန်ကိုသူမျက်မှောက်ပြုနိုင်မည်မေယားသားသမီးတို့သည်သူ့ကိုမှီ၍ကုသိုလ်ရကြမည်သူကြွချိန်တန်မည်သူဖျားစုပန်မည်သူယဟန်ဝတ်တော်မည်သူအတွေးကဤသို့ပေသည်ဩထမင်းအိုးတရရှိပါသည်ဤတကားမတဲလင်းသူယနေ့ထမင်းငါမည်သူ့သားနှင့်သမီးတို့ငိုကြလိမ့်မည်ထို့ကြောင့်ကိုစင်သည်စားဖို့သို့ဝင်ရလေ၏ထို့အချိန်၌မြို့စင်းတွင်ဈေးရောက်နေသောမတ်ဖော်သည်ကုံစင်းများကိုရေပို၍ဆွတ်သည်အလေးချိန်ပို၍စည်းလင်အမျက်ငွေပို၍ရစရာရှိသည်ရလင်ကိုစင်ဖို့ဈေးဘောလေးကောင်းကောင်းဝယ်သွားမည်ဟုမတ်ဖော်စိတ်ကူးနေသည်ကျွမ်းကျင်သည့်အလျောက်ကိုစင်သည်ထမင်းကိုကောင်းစွာချက်နိုင်သည်ကျက်သောအခါကလေးများကိုခေါ်၍မနေ့ညနေကခြံထားသောဟင်းနှင့်စားကြသည်စားပြီးသောအခါကလေးများသည်စော့မြဲတိုင်းစော့ကြပြန်သည်ကိုစင်လည်းအိမ်ခပန်းနှက်ခြေသွဲလဲချ၍ဆေးဘောလိုက်ကိုလက်ကြားညှက်ကရခင်အတွေးကိုပြန်၍ကောက်သည်သူယဟန်ဖြစ်လင်မဖော့အိမ်သို့နနက်စောစောသူစွန့်ခန့်ကြွမည်မဖော့ဈေးသို့မသွားသေးသဖြင့်မဖော့၏မျက်နှာကိုသူမြင်ရမည်သူ့သားသမီးများ၏မျက်နှာတို့ကိုလည်းသူမြင်ရမည်မဖို့ဒီစာမတက်တရားမတက်တေလေမဖို့အပေကြတော့မည်မဖို့ကိုသူတနာလှသည်မဖို့ကိုသူတရားပြမည်ထိုတို့တွင်ရင်ကောင်းနေတော့သားနှင့်သမီးတို့ဤငိုတန်ကိုကြားလိုက်ရအတွေးဆက်ပြတ်သွားသည်ညီမငယ်ကအကိုဤမျက်နာကိုကုတ်ဆွဲသည်ဖြင့်အကိုငိုသည်တဖန်အကိုကညီမငယ်စပင်ကိုဆွဲလိုက်သည်ဖြင့်ညီမငယ်ငိုပြန်သည်နင်တို့ငါ့ကိုအလွန်ဒုက္ခပေးတယ်အိမ်ထဲကိုလာခဲ့ကြနေငါဒီတိုင်းမှာထိုင်နေငါဟိုတိုင်းမှာထိုင်မထကြနဲ့ဟုကိုစင်သည်ကျိမ်းမောင်း၍နေရာချပေးသည်ခလေးတို့သည်မျက်ရည်တုပ်၍တတိုင်းစီမှာထိုင်ကြသည်ကိုစင်သည်ထိုင်မြဲနေရာမှာပြန်ထိုင်၍အတွေးကိုပြန်ကောက်သည်ကောက်၍မရတော့ချင်းအတန်ကြာသောအခါခလေးတို့ကိုကြည့်လိုက်သည်ခလေးတို့သည်ငိုက်နေကြသည်ကိုစင်သည်တန်းချင်လာသည်ဘယ်ကိုမှထမသွားကြနဲ့တိုင်မာတာထိုင်နေကြရမယ်ဟုပြောပြီးနောက်ကိုစင်နေသုံးလုံးလှဲ့၍မျက်စိတို့ကိုမှိတ်လိုက်သည်ကိုစင်မျက်စိမှိတ်တဲ့နှစ်တပြိုင်နဲ့ကလေးတို့ဤမျက်စိများသည်ပွင့်လာကြသည်တယောက်ဤမျက်နှာကိုတယောက်ကြည့်သည်မျက်စိမှိတ်နေသောကိုစင်ကိုကြည့်ကြပြန်သည်ကိုစင်အိပ်ပျော်လင်းသူတို့စင်ကစားကြလိမ့်အောင်မည်ညီမျှကြာသွားသည်မသိကိုစင်နိုးသောအခါမတ်ဖော့ဤအတန်ကိုကြားရသည်မဖို့၏အတန်ကြောင့်လဲကိုစင်နိုးလာခြင်းဖြစ်သည်မဖို့သည်မကြေးပင်ပေါ်သို့မော့ကြည့်၍ကြည်စံဟက်ကောင်လေးစင်းခက်မြေမြေစင်းခက်လိတ်ကြရင်မခတ်ပါလားညီမလေးဘယ်မှာလဲဟိုကန်းနားမှာအကျိုးနဲကုန်ပါပြီတော့ကိုစင်ရှင်ဒီလိုပဲကလေးတွေကိုပြစ်ထားရသလားတဲတော်တဲ့အဖေပါကလားရှင်ထိုအခိုက်သမီးသည်ရွံ့ပေနေသောလက်များဖြင့်အမိအထံသို့ပြေးလာသည်သားတည်မကြီးပင်ပေါ်မှဆင်းလာ၍မြေပြင်ကိုနှင်းမိပြီကိုစင်သည်ကလေးတို့ကိုမျက်စောင်းထိုး၍ကြည့်၏ကလေးတို့သည်အမေကိုကြွယ်နေကြသည်ရော့ကိုစင်ဆေးပေါလိုက်
ဟုမတ်ဖော့သည်ပြောပီးပီး၍ကလေးများကိုစားဖို့ဆောင်တို့တင်းယုံခေါ်သွားသည်ကိုစင်သည်စားဖို့ဆောင်ဖက်တို့လိုက်၍ကြည့်သည်မတ်ဖော့သည်သမီး၏လက်များကိုရေးဆေးပေးသည်ထို့နောက်မိမိဝယ်လာခဲ့သောမုတ်ပဲတို့ကိုကလေးတို့အားထုတ်ကြွေးသည်ထို့နောက်ကျမ်းပြင်ပေါ်တွင်ချင်းဆင်း၍စပင်ကိုဖြည့်သည်ခါးကိုရှေ့သို့ကုန်းလိုက်သည်ထို့အခါတထွာသာသာရှည်သောစပင်တို့သည်ရှေ့သို့ဖားလာကြလာ၍ခြေတလုံးပေါ်တွင်ဝဲနေကြသည်အမိတ်ကျော်ကိုတရောင်နှင့်ကြိတ်ဆန်းဟုဆိုသည်ဖြင့်သားဒီပစက်ထဲ၌မုတ်ကိုကိုက်လျက်အမိတ်ကျော်ကိုတရောင်နှင့်ကြိတ်နေသည်ကျော်ဒီတရောင်အောက်တွင်ရိုင်ရမ်းနေလျာမဖော့ကိုကြည့်ရသည်မှာတရေအချောက်ခံနေရသည်နှင့်တူလှလေသည်ကိုစင်သည်မဖော့ကိုမြင်၏တပြင်းကြီးချ၍ငါတင်ငန်းဝတ်မှဖြစ်မည်ဟုအတွေးဟောင်းတွင်အသွေးသစ်လောင်းလိုက်သည်တို့ရတွင်မယားကိုတော်တော်နှင့်မပြောဝင်သည်နှစ်သစ်ကူးချိန်ရောက်မှပြောဝင်၍သူ့အကြံအထမြောက်သွားသည်ပြောစဉ်ကတလားလောက်သင်္ကန်းဝတ်လိုကြောင်းပြော၍သင်္ကန်းဝတ်သည်တို့ရတွင်သုံးလနေပါရှိလာပြီကိုစင်လူမထွက်သေးချင်းကလေးများကိုကြည့်ဖို့ရှုဖို့အဖြစ်ဖြင့်လာရောက်နေထိုင်တော့မဖော့ဤတွေးလေသည်သူဤသမီးများကိုအောင်းမေလာပြီသူရွာသို့ပြန့်ချင်ပြီတနေ့သောအခါဒွေးလေးကဥပစင်ဘယ်တော့လူထွက်မှာလဲဟုမေးသည်ဥပစင်သည်အမေးကိုမဖြေတင်ငန်း၏အရေးအဝါဒအေးမြကြောင်းအစအချီကပါဏိကာရာများကိုရွရွတရားဟောလေတော့သည်ဒွေးလေးခက်ပြီဒွေးလေးနာတို့ထိုတရားတော်မဝင်သူ့ကိုမတရားတစ်ဖြစ်အိမ်မှာခေါ်ထားသည်ဟုအောင်းမေး၍စိတ်ထဲတွင်ဒေါသမုန်ထလေသည်ဥပစင်ကြွသွားသောအခါဒွေးလေးသည်ဟေးရှင်ဖော့ငါပြန့်ချင်ပြီညင်းအိမ်မှာကြုံခံမနေချင်ဘူးဟုမဖော့ကိုကြိမ်းသည်မဖော့ကလည်းဥပစင်ကိုလူထွက်စေချင်လာပြီတစ်ခါနှစ်ခါရှောက်ကြည့်ပါ၏တရားအဟောသာခံခဲ့ရသည်ဝါလဲဝင်လို့ပြီဒွေးလေးကလည်းနားဘူးလာပြီကြာရမရသဖြင့်မဖော့သည်တငယ်ချင်းမတယောက်နှင့်တိုင်မင်သည်ပြီးသောအခါနှစ်ယောက်သာတဝါဝါရည်ကြသည်ထိုနေ့နနက်ခင်းသည်နေအောင်ကြောင့်ဝါထိန်နေသည်မကြီးပင်ထိတ်ကဂျိုးကူတန်သည်ဆက်ကဆက်ခါမြည်နေသည်မဖော့တီမြို့သို့ဈေးအောင်မတက်အိမ်တွင်ကိုယ်တိုင်ချက်ပြုတ်ကြော်လော်နေသည်ပြင်းလင်ရေမိုးချိုးရတနခါလူသည်ခြေအထိလူသည်မျက်နှာမှာခပ်ပါးပါးခတ်မုံမုံရိုက်သည်သူ့တကိုယ်လုံးမွှေးကြိုင်နေသည်စတုံးကိုတေသက်စွာထုံးသည်ဆန်စု၃ချောင်းမြရောပေါင်းထုံးထားသည်ဖြင့်စတုံးနှင့်မျက်နှာတို့သည်အချိုးအစားကျသည်ညခုံးကိုကော့နေအောင်ဆွဲသည်နှစ်ဖူးကမရှိမဲ့ရှိမဲ့ဆန်းဆများကိုခိုးရောင်ကြအောင်အတင်းသိမ့်ဆွဲထားသည်ကုန်းဝါရွနှခန်းနီတို့ကိုနှီးစေသည်အင်းကြီးဖြူဖြူပါပါအစ်တနှင့်ပန်းပွင့်အနီရိုက်တရက်ထက်သမင်အစ်တို့ကိုဝတ်သည်ခလေးနှစ်ယောက်ကိုဝတ်ကောင်းစားလာဆင်ထားသည်အိမ်ထဲတွင်အချို့အိမ်တော်ပစ္စည်းများကိုတင်စေထုတ်ဖို့ထားသည်အိမ်ရှိတွင်လဲတစည်းကိုအစင်သင့်ပြင်ထားသည်စင်နိုင်လောက်တွင်ဥပစင်းနှင့်အိမ်တို့ကြွလာ၏သူ့နောက်ကသူ့သားចောင်းသားပါလာသည်လျှောက်လာရင်ငါ့ကိုလူထွက်ဖို့ပြောကြအောင်မှာပဲဟုတွင်းရင်စိတ်လေးလာသည်အိမ်သားတို့ရောက်လာ၏လှဲကိုမြင်သည်အိမ်တွင်းတို့ဝင်၏အထုပ်အပိုးတို့ကိုမြင်သည်တွေးလေးကပင့်ရာအိမ်ခေါင်ရင်း၌ခင်းအပ်သောဖျာပေါ်တွင်ထက်ဝယ်ဖွက်ခွေထိုင်လိုက်သည်မဖော့ကူကမမြင်ရသေးချင်းအတန်ကြာမှမဖော့သည်စွန်းနဲ့စွန်းဟင်းပြက်ကိုခြီကာထွက်လာသည်ညှိုးငယ်သောမျက်နှာကိုငုပ်ထားသည်ငုံလျက်နှစ်ပင်ဥပစင်အားစွန့်ကပ်သည်ဥပစင်နှင့်တစ်ချက်မျှဆောင်းငယ်၍ကြည့်၏မပေါ့ဖီးပုံလိမ့်ပုံဝတ်စင်ပုံတို့ကိုမြင်သည်တဖန်ထက်၍တစ်ချက်ကြည့်ပြန်သည်ထူးခြားလှပါကလားဟုတွေးမိလာသည်မပေါ့စားဖို့ဆောင်တို့ပြန်သွားသည်စွန်းစားရင်မပေါ့ငါ့ကိုဘာကြောင့်မကြည့်ပါလဲဟုသောအတွေးနှင့်မဖော့ဤထူးခြားသောယူပါယုံတို့သည်ဥပစင်၏စိတ်ထဲတွင်တဝဲလေလေဖြစ်လာကြသည်ငါ့ကိုလူထွက်ဖို့ပြောမှာပါပဲငါတာဝန်ကတော့ဒင်းတို့ကိုတရားပြဖို့ပဲမဟုတ်လားဟုဖြေလိုက်မှစိတ်ငြိမ်သွားသည်စွန်းကိစ္စပြီးပေပြီအချိုပွဲကိုမဖော့ယူလာပြန်သည်ဥပစင်သည်မဖော့ကိုတစ်ချက်ကြည့်လိုက်ပြန်၏အလိုနှစ်ဖူးမှခိုတောင်းများကြလို့ပါကလားဟုအံ့ဩလာသည်အချိုပွဲကိုတင်သွားပြန်သည်ထို့နောက်မဖော့ပြန်ထွက်လာ၍ခက်လှမ်းလှမ်းနေရာတွင်ခက်ကြုံကြုံထိုင်သည်ဥပစင်းကတရားဟောတော်မူဟုပြင်လိုက်သည်နှင့်တပြိုင်နက်မဖော့သည်ဒွေးလေး
လဲစရာကြီးမလားသေးဘူးလားဟုလှမ်းမိလိုက်သည်ဥပစင်တရားမဟောနိုင်လဲစီတို့လှဲ့ကြည့်လိုက်သည်ဥပစင်ဤတရားကိုစရမည်အစားမဖို့တို့ဘာများလောက်ကြမှာတော့ဟုမေးသည်ဥပစင်ကြီးကိုအလုံးစုံရှောက်ပြစီဖျားဟုမဖို့ဒီကောင်းကိုမမော့ပဲပြောသည်တွေးလေးကလည်းသူ့ရွာကိုပြန်ချင်လာပြီတွေးလေးပြန်ရင်တပည့်တော်မမှာဈေးကိုလည်းထွက်ရခလေးတွေကိုလည်းကြည့်ရဖြစ်ပါလိမ့်မည်တိတ်ဒုက္ခရောက်ပါလိမ့်မည်ဒုက္ခမရောက်ရအောင်တပည့်တော်မနဲ့ခလေးနှစ်ယောက်တွေးလေးတို့ရွာမှာပြောင်းနေပါရစေတော့ဖျားသားအကြီးကိုသာဥပစင်ကြီးကြည့်ရှုပါဖျားဟဲ့သားလေးဥပစင်ကြီးနဲ့နေရစ်ပြီတော့မဖို့ဒီခေါင်းကိုမမော့ပဲမျက်ရည်စာကိုတင်း၍ဥပစင်သည်ဥပီးကိုတိန်းကငေးနေသည်မဖို့ဆက်၍ရှောက်ပြန်သည်မှာဥပစင်ကြီးလည်းတက်လုံးရဟန်းဘွားနဲ့နေပါတပဲတော်မတို့လည်းတင့်တယ်လို့ကြည်နေပါမယ်ဥပစင်ကြီးရဲ့ဘဝနဲ့တပဲတော်မတို့ရဲ့ဘဝဟာကွာခြားနေပါပြီဆရာနဲ့တကာမအဖြစ်သာဆက်ဆံနိုင်ပါတော့မည်တပဲတော်မလည်းသားသမီးနှစ်ယောက်ရှိနေသေးတော့တရွာတကြီးမှာအားကိုအားထားတွေ့ရင်လက်ခံလိုပါသည်ဟဲ့ဖိုးနီဟိုထုတ်တွေကိုလဲပေါ်မှာတင်လိုက်ဒါကြောင့်မို့အခုကစပြီးရှင်းအောင်ကိစ္စကိုစီမံပေးစေချင်ပါတယ်နောက်အခါစကားအရှုပ်အထွေးတွေဖြစ်ပြီးရုံးကိုမရောက်ပြရစင်နဲ့ဖရားဟုမတ်ဖို့ကလျှောက်၏ဟင်းဟုဥပစင်းဒီအားလေးလေးနှင့်မြည်လိုက်သည်မတ်ဖို့ဒီခေါင်းကိုမမော့တမောမျက်နှာကိုမဖို့တဖို့ထားသည်ဥပစင်းနှင့်တင်ကန်းကိုဟိုပြင်တီပြင်ပြင်တလို့ပြု၍မတ်ဖို့၏မျက်နှာကိုလိုက်ကြည့်ပြန်သည်မတ်ဖို့သည်အားသက်လာ၍ဥပစင်းကြီးဖျားယခုလိုရှောက်ထားရတာဟာနှစ်ဖက်အကျိုးကိုကြည့်ပြီးရှောက်ထားရခြင်းသာဖြစ်ပါလေဥပစင်းကြီးလည်းတရားတော်ကိုဖြောင်းဖြောင်းအားထုတ်နိုင်ပါလိမ့်မယ်တပည့်တော်မမှလည်းအခြားအားကိုအားထားကိုတွေ့ပါကဟာနင်တို့တွေးလို့ရမှာထိုင်းရင်တမအလွန်ပေါ်တယ်ဟာငါလူထွက်ပါတော့မယ်ဟာပြော၍အိမ်မှဆင်းသွားလေ၏မတ်ဖို့ကိုစင်၏အမယာဖြစ်ရပြန်လေသည်ဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစာရေးသူဇော်ကြည်ရေးသားထားတဲ့သူ့မယားဆိုတဲ့ဝတ္ထုတုံလေးပြီးဆုံးလို့သွားပါပြီရှင်နားဆင်ပေးတဲ့သူအရောက်တိုင်းကိုကျေးဇူးတင်ပါတယ်ကျမရဲ့ YouTube Channel လေးကိုလည်း Subscribe လေးလုပ်ပြီးအားပေးကြပါအောင်နော်